အားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ငွေ$နဲ့ချမ်းသာသွားကြတဲ့လူ9ဦးအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာပတ်စံရှာဖို့နီလန်းများစွာရှိပါတယ်တင်းရဲ့ကိုပိုင်စီးပွားရေးလုပ်ငန်းထောင်ခြင်းဟာပတ်စံအများကြီးရှာနိုင်မဲ့နီလန်းဖြစ်ပေမဲ့ဒီနေ့ခေတ်မှာတခြားလုပ်ငန်းတွေနဲ့ရှင်ပြန်ရမှုကအရန်ပြင်းထန်ပါတယ်တကယ်လက်တွေ့ဘဝမှာတော့လူတစ်ယောက်ကဆွန့်ပစ်လိုက်တဲ့အရာကိုပတ်စံအဖြစ်နဲ့ပြောင်းလဲနိုင်ပါတယ်ဒါကြောင့်ဒီနေ့ဗီဒီယိုထဲမှာအမိုက်ကနေပတ်စံအဖြစ်နဲ့ပြောင်းလဲနိုင်မဲ့တီထွင်ဉာဏ်အကောင်းဆုံးဖြစ်တဲ့ idea တွေကိုမြင်တွေ့ရမှာပဲဖြစ်ပါတယ်။ဒီဗီဒီယိုမှာတော့အမိုက်ပြန်လဲအသုံးပြုလုပ်ငန်း idea 5မျိုးကိုဖော်ပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။နံပါတ်1 Andrew Mapora ဒါကတော့ယူကန်ဒါနိုင်ငံကစက္ကူအိတ်ထုတ်လုပ်ရေးကုမ္ပဏီထောင်ဖို့အတွက်ဆုံးဖြတ်ခဲ့တဲ့အသက်16နှစ်အရွယ်ကောင်လေးရဲ့အကြောင်းပဲဖြစ်ပါတယ်။ Andrew Mapora ဟာ2008ခုနှစ်မှာအစိုးရကပတ်ဝန်းကျင်ကိုထိခိုက်စေတဲ့ plastic အိတ်တွေကိုတားမြစ်ရာကနေဒါကိုစိတ်ကူးရခဲ့တာပဲဖြစ်ပါတယ်။ Andrew ဟာ secondary ကျောင်းသားသာရှိသေးပြီးတော့အဲဒီချိန်တုန်းကသူ့ရဲ့မိဘနှစ်ဦးစလုံးဟာအလုပ်ပြုတ်နေခဲ့တာပါ။သူတို့ဟာအခြေအနေမကောင်းခဲ့တဲ့အပြင်လုပ်ငန်းစတင်ဖို့ပတ်စံလည်းမရှိခဲ့ပါဘူး။ဒါကြောင့်အနေငယ်စတင်ဖို့ဘာရီလိုအပ်လဲဆိုတာကိုစဉ်းစားခဲ့ပါတယ်။အဲ့ဒါကတော့ယူကန်ဒါရှီလင်36,000သို့မဟုတ် US ဒေါ်လာ14ပဲဖြစ်ပါတယ်။သူဟာဒီပတ်စံကိုပလတ်စတစ်ဘူး115ပေါင်ကောက်ရင်းနဲ့စုဆောင်းခဲ့ပါတယ်။သူဟာဒီပလတ်စတစ်ဘူးတွေကို$17နဲ့ရောင်းချခဲ့ပြီးတော့ဆီယာမတူဦးစီကငွေ$3ချီခဲ့ပါတယ်။လိုအပ်တဲ့ပတ်စံစုနေစဉ်မှာအန်ဒရူးဟာစက်ကူအိတ်တွေကိုလိုအပ်နေတဲ့ဆိုင်တွေနဲ့တခြားစီးပွားရေးလုပ်ငန်းတွေကိုတွားရောက်တွေ့ဆုံခဲ့ပါတယ်။တကယ်တော့ဝယ်ယူလုံမှုဟာပြင်းထန်ပြီးတော့ဒီနေ့ချိန်ထိကြီးမားတဲ့စီးပွားရေးလုပ်ငန်းဖြစ်နေစေပဲဖြစ်ပါတယ်။နောက်တစ်ဆင့်ကတော့စက်ကူအိတ်လုံနည်းတင်ယူဖို့ပဲဖြစ်ပါတယ်။ဒါကြောင့်အန်ဒရူးဟာအွန်လိုင်းကဗီဒီယိုတွေကိုကြည့်ရင်းနဲ့လေ့လာခဲ့ပါတယ်။လက်ရှိမှာတော့အန်ဒရူးရဲ့စီးပွားရေးဟာအလွန်အဆင်ပြေနေပြီးတော့သူရဲ့စက်ကူအိတ်ကုမ္ပဏီဟာလူအယောက်20ကျော်ကိုအလုပ်ပေးထားနိုင်ပြီးအပတ်စဉ်စက်ကူအိတ်ပေါင်း2000ကျော်ထုတ်လုပ်နေလျက်ရှိပါတယ်။ဒါအပြင်အန်ဒရူးကစက်မွေနိုင်သေးတဲ့အတွက်အိတ်တိုင်းကိုလက်နဲ့ပြုလုပ်တာပဲဖြစ်ပါတယ်။ဒါပေမဲ့သူရဲ့ဝယ်ယူသူတွေကတော့စားတောက်ဆိုင်တွေအဝတ်ဆိုင်တွေစူပါမားကတ်တွေဈေးကန်းတွေအပြင်ဒေသအတွင်းက Samsung လုပ်ငန်းကပါသူ့စီကစက်ကူအိတ်တွေကိုဝယ်ယူအားပေးပါတယ်။နောက်ပိုင်းမှာတော့သူ့ကုမ္ပဏီရဲလီဟာဒေသခံလျှက်စစ်ပစ္စည်းဆိုင်တွေအတွက်အိတ်1000စီထုတ်လုပ်ပေးနေပါတယ်။ဒါကြောင့်2012ခုနှစ်မှာအန်ဒရူးဟာအာဖရိကရဲ့ငယ်ရွယ်တဲ့စီးပွားရေးလုပ်ငန်းရှင်တွေကိုပေးအပ်တဲ့$3000စုကြေးကိုချီးမြှင့်ခံခဲ့ရပါတယ်။အခုဆိုရင်တော့သူဟာစက်ကူအိတ်ပြုလုပ်တဲ့စက်ကူဝယ်ထားပြီးလောက်ပါပြီ။တကယ်တော့ဒါတွေကိုသူဟာ$14နဲ့စတင်ခဲ့တာပဲဖြစ်ပါတယ်။နံပါတ်2တာတိုကတလာညာနဲ့ရေဝမ်နေတောင်အာဖရိကရဲ့ဒီငယ်ရွယ်တဲ့စီးပွားရေးလုပ်ငန်းရှင်တို့ဟာအသက်20ကျော်အရွယ်မှာတွင် Repurpose ကျောင်းလွယ်ရေးတွေကိုထုတ်လုပ်ခဲ့ပြီးတော့သူတို့ဒေသမှာရှိတဲ့ကျောင်းသားပေါင်းရာချီကိုကူညီဖို့ Rock Tucker Foundation ကိုပြန်လည်တည်ထောင်ခဲ့ပါတယ်။ကလေးတွေအတွက်ဈေးသက်သာတဲ့လွယ်ရေးတွေထုတ်လုပ်ပေးတဲ့သူတို့ရဲ့ idea မှာစိတ်ဝင်စားစရာလှည့်ကွက်တချို့ရှိနေခဲ့ပါတယ်။သူတို့ကုမ္ပဏီဟာ plastic အမှိုက်တွေကိုစုပြီးတော့ချို့တဲ့တဲ့ကျောင်းသားတွေရဲ့အတွက်ကျောင်းလွယ်ရေးအဖြစ်နဲ့ recycle လုပ်ပေးပါတယ်။ဒါမဲ့ဒီအိတ်တွေရဲ့အမိုက်စားချက်ကတော့ဆိုလာပြားတွေပါဝင်ပြီးတော့ကလေးတွေလမ်းလျှောက်နေစဉ်နေလယ်ဘက်တွေမှာအာသွင်းပေးထားပါတယ်။ညဘက်မှာတော့စာလေးလာနိုင်ဖို့အတွက်ဒီအိတ်ကနေအလင်းရောင်ပေးမှာပဲဖြစ်ပါတယ်။ဒီလိုအိတ်ဟာအနာဂတ်မှာဖုန်းတွေတောင်အာသွင်းလို့ရနိုင်တော့မှာပါ။နောက်ပိုင်းမှာတော့ဒီအဖွဲ့ဟာကျောင်းသားတွေအတွက်ဈေးသက်သာတဲ့လွယ်အိတ်တွေထုတ်လုပ်ပေးခြင်းနဲ့ဒေသခံကုမ္ပဏီတွေနဲ့ပူးပေါင်းလှုပ်ဆောင်လာခဲ့ပါတယ်။သူတို့ရဲ့ idea ဟာရိုးရှင်းပေမဲ့အလွန်အကျိုးသက်ရောက်မှုရှိခဲ့တဲ့အတွက်စိတ်ဝင်စားမှုတွေများစွာရရှိခဲ့ပါတယ်။ဒီလိုနဲ့တာတိုနဲ့ရေဟာများစွာသော show တွေနိုင်ငံတကာ TV မီဒီယာတွေမှာပါဝင်ခဲ့ပြီးတော့2014ခုနှစ်မှာသူတို့ဟာအသက်15နှစ်ကနေ22နှစ်အတွင်းရှိတဲ့အာဖရိကန်လုပ်ငန်းရှင်တွေကိုပေးအပ်တဲ့ Ansisha စုရဲ့ First Runner အဆုကိုရရှိခဲ့ပါတယ်။ဒီမှာအကောင်းဆုံးအချက်ကတော့ပြန်လည်အသုံးပြုထားတဲ့ပစ္စည်းတွေဟာကလေးတွေအတွက်ဝယ်ယူနိုင်စေပြီးအခုလိုဆိုလာပြားနဲ့ LED မီးကြောင့်အိမ်စာလုပ်နိုင်တယ်ဆိုတာပဲဖြစ်ပါတယ်။နံပါတ်3 Batahan Telahan Alamuပတန်ဟာအီသီယိုးပီးယားနိုင်ငံရဲ့တိုရဘိုလို့ခေါ်ဆိုတဲ့ဆင်းရဲတဲ့ရွာလေးမှာမွေးဖွားလာခဲ့တာပါ။လက်ရှိမှာတော့သူမဟာကမ္ဘာပေါ်မှာလူကြိုက်အများဆုံးနဲ့အယောင်ရဆုံးအာဖရိကန်ဖက်နက်တွေထုတ်လုပ်ပေးတဲ့ဆိုရဘိုလို့ခေါ်ဆိုတဲ့ကုမ္ပဏီရဲ့ founder ဖြစ်နေပါပြီ။သူတို့ရဲ့ဖက်နက်တွေဟာ100%လက်နဲ့ပြုလုပ်ထားတာကြောင့်အလွန်ပဲထူးခြားပါတယ်။ဒီမှာတော့ကားဟောင်းတွေကနေစွန့်ပစ်ထားတဲ့အဝတ်တွေနဲ့လက်ချုပ်ထည်တွေအစရှိတဲ့ပြန်လည်သုံးပြုနိုင်တဲ့ပစ္စည်းတွေကိုအသုံးပြုထားပါတယ်။သူရဲ့ကုမ္ပဏီမှာ recycle ပစ္စည်းတွေကိုကမ္ဘာအဆင့်မီဖက်နက်တွေဖြစ်နေပြောင်းလဲပေးတဲ့အလွန်ကျွမ်းကျင်တဲ့ဒေသခံလက်မှုပညာရှင်တွေလည်းရှိလို့နေပါတယ်။ဒီဖက်နက်တွေကိုတော့ USA, ကနေဒါ, ဂျပန်နဲ့ဆွစ်ဇာလန်ပါဝင်နိုင်ငံပေါင်း50ကျော်မှာရောင်းချနေပြီပဲဖြစ်ပါတယ်။ဒီကုမ္ပဏီဟာအလွန်နာမည်ကြီးလာခဲ့ပြီးတော့လွန်ခဲ့တဲ့နှစ်အနည်းငယ်က World Fair Trade Organization ကနေတရားဝင်ထောက်ခံချက်ရရှိခဲ့တဲ့ပထမအဦးဆုံးကုမ္ပဏီဖြစ်လာခဲ့ပါတယ်။
ပတန်ဟာမိဘတွေနဲ့မိတ်ဆွေတွေစီကနေစုခဲ့တဲ့ပတ်စံဒေါ်လာ1000လောက်နဲ့ဒီဆိုရဘိုကို2004ခုနှစ်မှာစတင်ခဲ့ပြီးလက်ရှိမှာတော့သူ့ရဲ့ company မှာအလုပ်သမားပေါင်း100ကျော်ရှိနေပြီးကုန်ကျန်း supplier 200ကျော်ရှိနေခဲ့ပါပြီဒီကမ္ဘာကျော် brand ကိုတည်ထောင်ရင်းနဲ့သူမဟာအလွန်အောင်မြင်သွားခဲ့ပြီးတော့သူမရဲ့ဒေသခံဖွဲ့စည်းတွေအတွက်အလုပ်ကိုင်တွေပေးကတိုးတက်လာစေခဲ့ပါတယ်သူမမှာလက်ရှိနောက်အမေရိက Europe Asia တို့မှာလည်း retail ဆိုင်များစွာရှိလိုနေပါပြီဒီလိုနဲ့ပတန်ဟာ2011ခုနှစ်ရဲ့ Young Global Leader ဆုနဲ့ Entrepreneurship အတွက် Africa Award အပါအဝင်များစွာသောစွန့်ဦးလုပ်ငန်းရှင်ဆုတွေလည်းရရှိခဲ့ပါတယ်။သူမအစင်ရဲစွာမွေးဖွားလာပြီးတော့အမိုက်က recycle လုပ်ကအသုံးဝင်အောင်တင်မကဘဲနဲ့ကမ္ဘာအဆင့်မီအရာတွေလည်းအခုလိုထုတ်လုပ်နိုင်ခဲ့တယ်ဆိုတာဟာတကယ်ကိုအတူယူစရာပဲဖြစ်ပါတယ်။နေ့စဉ်တိုင်းတူကြဗီဒီယိုတွေကိုအခုလိုအများနဲ့တင်ဆက်ပြီးတော့မှဖြစ်တဲ့အတွက်ကျွန်တော်ရဲ့ YouTube Channel ကို Subscribe လုပ်ထားပြီးတော့ကျွန်တော်ရဲ့ရန်ကုန်တိုင်း 1GTV Facebook Page အသစ်ကိုလည်း Like and Share လုပ်ပေးထားကြပါဦးခင်ဗျာနံပါတ်၄ Lorna Ruto ဟာဘဏ်လုပ်ငန်းမှာနေရာကောင်းရထားပြီးမဲ့2009ခုနှစ်မှာအလုပ်ထွက်ခဲ့ပြီးတော့ EcoPost လို့ခေါ်ဆိုတဲ့သူမရဲ့ကိုယ်ပိုင် company ကိုတည်ထောင်ခဲ့ပါတယ်ဒါဟာယခုလက်ရှိမှာတော့ကင်ညာနိုင်ငံရဲ့အကြီးဆုံး plastic recycling လုပ်ငန်းတစ်ခုဖြစ်လို့နေခဲ့ပါပြီသူမရဲ့ company ဟာစွန့်ပစ်ပစ္စည်းတွေကိုအမိုက်ပုံတွေကနေစုဆောင်းပါတယ်။သူမရဲ့ company ဟာ recycle plastic တွေကိုခြံစည်းရိုးတွေပြုလုပ်ပေးလျက်ရှိပါတယ်။ဒီခြံစည်းရိုးတွေကိုတော့အိမ်ဝင်းတွေတတော်တွေကိုခြံခတ်ဖို့အသုံးပြုကြပြီးတော့ပိုလူကြိုက်များလာခဲ့ပါတယ်။လက်ရှိမှာသူမရဲ့ company ဟာခြံစည်းရိုးပေါင်း1000ကျော်ထုတ်လုပ်ခဲ့ပြီးပဲဖြစ်ပါတယ်။ဒါကြောင့်သူမရဲ့ company ဟာတစ်နှစ်ကိုဒေါ်လာ3သိန်းခွဲလောက်အထိရှာနိုင်ခဲ့ပါတယ်။သူမရဲ့ plastic recycling idea ဟာခြံစည်းရိုးလုပ်ဖို့တစ်ပင်ခုတ်ရင်းနဲ့ပျက်စီးသွားနိုင်တဲ့တောအုပ်250ဧကကိုလည်းကယ်တင်နိုင်ခဲ့ပါသေးတယ်။သူမဟာအဆင်ပြေနေတဲ့အတွက်မကြသေးခင်ကသူမရဲ့စက်ရုံကိုပိုကောင်းတဲ့ပစ္စည်းတွေနဲ့အဆင့်မြင့်တင်ခဲ့ပါတယ်။ဒါကြောင့်နောက်ပိုင်းမှာတော့သူမရဲ့လုပ်ငန်းဟာစိတ်ဝင်စားခြင်းခံခဲ့ရပြီးတော့ Sub-Saharan Africa Clever L'Oreal Nature Challenge ဆုနဲ့ Tesi ဆု Enable ဆုအစရှိတဲ့များစွာသောဆုတွေလည်းရရှိခဲ့ပါသေးတယ်။နံပါတ်5 Billy Kiss Adapihi Abibrala Lagos ဟာနိုင်ဂျီးရီးယားနိုင်ငံရဲ့လူကြိုက်များဆုံးမြို့ဖြစ်ပြီးတော့တနေ့ကိုအမှိုက်1000 metric ton စွန့်ပစ်တဲ့လူပေါင်း16 မီလီယံနေထိုင်လျက်ရှိပါတယ်။ဒီအမှိုက်များစုကိုမသိမ်းကြတဲ့အတွက်ရေလမ်းကြောင်းပိတ်ဆို့မှုတွေနဲ့အမှိုက်တွေပုံလာစေပါတယ်။ဒါကြောင့်ပဲ Pilikis ဟာ Recycler လို့ခေါ်ဆိုတဲ့ company ရဲ့ CEO နဲ့ Co-founder ဖြစ်လာခဲ့ပါတယ်။ဒီ company ကတော့အဖွဲ့အစည်းတွေကိုမသိမ်းတဲ့မိုက်တွေကနေပုံဝင်ချင်းပြန်လဲတန်ရှင်းပေးဖို့အတွက်ကူညီပေးပါတယ်။သူမဟာဒီ idea ကို MBA ကျောင်းသူတစ်ယောက်ပွားနဲ့ရရှိခဲ့ပြီးတော့ IBM မှာ9နှစ်ကြာအောင် software engineer ဖြစ်နေအလုပ်လုပ်ကိုင်ခဲ့ပါတယ်။ဒါပေမဲ့သူမဟာအမိုက်လုပ်ငန်းမှာအာရုံစိုက်ခြင်းခဲ့ပါတယ်။2012ခုနှစ်မှာတော့တည်ထောင်ခဲ့တဲ့သူမရဲ့ company ဟာ Recycle လို့ခေါ်ဆိုတဲ့ low cost ကုန်တင်စပိန်တွေကိုအသုံးပြုခဲ့ပါတယ်။သူတို့မှလူတွေကိုပါဝင်စေဖို့ SMS Bid Incentive Program တွေလည်းပြုလုပ်ပေးထားပါတယ်။ဒီမှာတော့တရက်ပြန်လဲအသုံးပြုနိုင်တဲ့အမိုက်တွေကိုဒီကုန်တင်စပိန်ပေါ်ကလူကိုပေးလိုက်ရုံနဲ့တစ်ခုခုပြန်လဲရရှိနိုင်ပါတယ်။နိုင်ဂျီးရီးယားရဲ့ recycling အစီအစဉ်တွေဟာ recycle လုပ်ထားတဲ့အမိုက်တွေကိုလိုအပ်နေကြပါတယ်။ဘာကြောင့်လဲဆိုတော့စုံသက်ပစ္စည်းတွေအတွက်ဒေသခံရောနိုင်ငံခြားကပါလိုချင်နေတာကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်ဒါဟာတကယ်ကိုအောင်မြင်နိုင်စွမ်းမြင်မာလှပါတယ်။နံပါတ်6အသုံးပြုပြီးသားတာယာတွေကနေဖက်နှက်ပြုလုပ်ခြင်းတဲ့အနေနဲ့ဒီဗီဒီယိုတွေကလူတွေလိုမျိုးကိုယ်ပိုင်လုပ်ငန်းစတင်ဖို့ခက်ခဲနေတယ်ဆိုရင်တော့ဒီအာဖရိကကလူအကြောင်းကိုနားထောင်လိုက်ပါ။သူဟာတာယာတွေကနေဖက်နှက်တွေဖြစ်နေပြန်လဲပြုလုပ်ပေးပါတယ်။တကယ်တော့မဲကွန်ဟာပညာရေးရောစီးပွားရေးပါချို့တဲ့တဲ့အိမ်ကနေဝေးဖွားလာတဲ့တာမန်လူတူသားဖြစ်ပါတယ်။မဲကွန်ရဲ့မိသားစုဟာသူ့ဖေရဲ့လောင်ကစားကြောင့်စင်းရဲမွဲတေခဲ့ပြီးတော့သူမှလည်းအရက်ဆွဲနေခဲ့ပါတယ်။တနေ့မှာတော့မဲကွန်ဟာသူ့ရဲ့လုပ်ငန်းကိုစတင်ဖို့ဆုံးဖြတ်ခဲ့ပြီးတော့ပတ်စံအနှဲငယ်နဲ့တာယာအဟောင်းများစွာဝယ်ယူခဲ့ပါတယ်။ဒါပေမဲ့ရွာတွေကလူတွေကတော့သူ့ကိုလောင်ရည်နေခဲ့ကြပါတယ်။သူကနေရောညပါလှုပ်လှုပ်ပြီးတော့မိုက်စာဖက်နှက်ကိုဖန်တီးနေခဲ့ပါတယ်။သူဟာသူလုပ်တဲ့ဖက်နှက်တွေကို$102ကနေ$5နဲ့ရောင်းချနေခဲ့ပါတယ်။ဒါအာဖရိကအတွက်ကောင်းတဲ့ပမာဏဖြစ်ပြီးပတ်ဝန်းကျင်ထိခိုက်မှုဖြစ်စေတဲ့အပြင်တာယာဟောင်းတွေလည်းအမိုက်ပုံမှာဆွေးမြင့်နေမဲ့အစားဘဝအသစ်ရရှိခဲ့ကြပါတယ်။အခုတော့မဲကွန်ဟာသူ့ရဲ့လုပ်ငန်းကိုတိုးချဲ့ကဖက်နှက်စက်ရုံထောင်ပြီးတော့အလုပ်သမား900နိုင်ခဲ့ပါတယ်။ဒါကြောင့်အခုတော့ရွာတွေကလူတွေဟာသူ့အပေါ်ကိုအမြင်တစ်ဖြည်းဖြည်းနဲ့ပြောင်းလဲလာခဲ့ကြပါတယ်ခင်ဗျာ။ကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့ငွေ$နဲ့ချမ်းသာသွားခဲ့ကြတဲ့လူ9ဦးအကြောင်းကိုရောင်တိုင်းပြည်သူများအားလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီးပြည်သူရဲ့ထင်မြင်ချက်တွေကိုလည်း comment မှာပါဝင်ဆွေးနွေးပေးသွားကြပါဦးခင်ဗျာ။ကျွန်တော်ရောင်တိုင်း page ကနေ့စဉ်နေ့တိုင်းထူးထူးခြားဗီဒီယိုတွေအများနဲ့တက်ဆက်နေတဲ့အကြောင်းကျွန်တော်ရောင်တိုင်း page ကို like save လုပ်ထားပြီးစောင့်ကြည့်ထားလို့ရပါတယ်။ဗီဒီယိုတစ်တွေမြဲတင်နိုင်ကြည့်ရှုနိုင်ဖို့တော့ subscribe ပေးကခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာ။အားလုံးကိုကျေးဇူးထူးတင်ရှိနေပါတယ်ခင်ဗျာ။